ဒီဘက်ကတော့မင်းသားအိုက်တဲ့ဘုဘကတော့ဂျော်မျိုးအောင်တို့တဲမှာ ကျွန်တော်ကဘောလူပွဲကနေစောင့်နေပါတယ်ငကြဲကပ်ဘလူးစပလိန်တဲ့ငကြဲကပ်ဘလူးစပလိန်ဘောလူပွဲကစောင့်နေပါတယ်ဒီတဲ့နိုင်တဲ့တဲ့နဲ့လူမှာပါဂျုံကြီးကတော့တက်တဲ့လူပါမှာပါဝင်နေသူကပြောနေတာပေါ့ကျန်နေဝင်လို့လာလာဝင်နေလဲဝင်မနေ့ကကျွန်တော်မှတိုင်ပတ်ဟိုကောင်ကငါသားလာကြောက်ကြောက်ရတယ်ဘုံပေါ်ဆုံးမဲ့တာဆုံးပေါ့ဟုတ်လားကဲအခုစားပဲထိုးနေကြောင်းစရာပါရပါရပါဝမ်းလက်ပါဝမ်းလက
Ini ada. ကျွန်တော်ကဘုန်းနဲ့တက်တာဘုန်းနဲ့ဘာမလာအောင်လုပ်လို့အဲ့မလာဘူးဟုတ်ကျွန်တော်ကဘုန်းနဲ့တက်တာဘုန်းနဲ့တက်တာဘုန်းနဲ့ဘာမလာအောင်လုပ်လို့အဲ့မလာဘူးဟုတ်ကျွန်တော်ကဘုန်းနဲ့တက်တာဘုန်းနဲ့ဘာမလာအောင်လုပ်လို့အဲ့မလာဘူးဟုတ်ကျွန်တော်ကဘုန်းနဲ့တက်တာဘုန်းနဲ့ဘာမလာအောင်လုပ်လို့အဲ့မလာဘူးဟုတ်ကျွန်တော်ကဘုန်းနဲ့တက်တာဘုန်းနဲ့ဘာမလာအောင်လုပ်လို့အဲ့
Sì, ero reale. Che usava lì? Cioè. Ah, il mio amico. Andiamo a vedere. ไอ้หนูโอไลน์นะครับเนี่ยฮะอ๋อโอไลน์ครับถ้าไปไล่ได้เลยไม่ยอมเลยเออเลยเลยเจ้าหนูๆอย่าเลยกูก็ไม่ยอมเออจอยหนาวเวลาหนาวอ่ะที่ก็รู้ได้มั้ยจริงเหรอครับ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 คร
ကျော်ကြီးမပြတ်တယ်အားတက်ကဒီဘက်ကအဖြူပါအားတက်မှာကစားသေးပါဘူးအားတက်နောက်မှာကျောင်းဆရာနဲ့မင်းသားကြီးကစားနေအားတက်နောက်မှာရေဦးလေးတိုင်းပြီးစောင့်နေပါတယ်ကျမင်းသားကြီးခလုတ်ပြုတ်ကြဟမ်နောက်တစ်လုံးပြန်မပိုင်ရတော့ကောင်းကောင်းမဟုတ်ဘူးအရင်လိုလို့လည်းမပိုင်ရတော့ထောက်ကျွန်တော်တက်အဲ့ဒါကြီးစစ်အာโอเคเมนายีอ่ะอุตเมนายีปยกจาบีวะอีเปียบงเนะตุกะเต็งตองตอกวยบีเดะดิเฮ้ยเนี่ยชีเนะเนี่ยหนีจินะဘောကကျုံမြောက်လို့ဘာလားဒီမလားကျုံမြောက်လို့ပဲပွင့်ပြီးတဲ့ဒီတသိန်းမှ3000ပဲထည့်ရမှာကိုနိုင်ရင်3000အဲတသိန်းရာယူပါတသိန်း3000ပေါ့ခင်ဗျာစိတ်ဝင်စားပြောစိတ်ဝင်စားပြောစိတ်ဝင်စားပြောဒီမှာငုတ်တုတ်ကြီးထိုင်နေရပြီအာကျိုးကြီး3000ပဲထည့်ရမှာဟုတ်ကဲ့ပါဒုက္ခမင်းကြီးအားတက်ကမှထိုင်နေသေးရဗျလိုမထုတ်တော့မယ်ဗျအေးရလေပူရရဒီပါဦးကြာဘုံမဲခန့်ရေးကျောင်းကြရခဲမလားဘုံမဲနေတာမရှိတော့လားစတိုးတယ်ဟုတ်ကဲ့ဒီကနေ့ဒီကနေ့ဘုံမဲခန့်ရှိရတယ်ဟုတ်ကဲ့ဦးကေတော်ဆိုင်တယ်ဦးကေတော်ဦးကေတော်ဆိုင်ပါတယ်ဗျာဦးကေတော်စုံပေးရပါဟုတ်တယ်ဗျာတော့ပေါက်ပိုက်တယ်ရှင်းနေလို့ဆိုတော့ဘွယ်ကဟုတ်တယ်ပါ ဟုတ်ကဲ့ပါ ဂီယူနာ မင်းသားရဲ့ကိုင်းကမင်းသားကြီးနဲ့ကျော်တယ်လည်းနဲ့အတူတူပါပဲဗျာ ဒီပေါ်ရှင်းနေအောင်အတူတူပါပဲဗျာ တတိယမြောက်လေးကျွန်တော်ကမင်းရဲ့မာန်ကိုဖုံးပါမှာဖြစ်ပါတယ်ဒါလိုင်းဒီပါရမှာဒီနေ့ကျွန်တော်အကြောင်းစရာအတိုင်းလမ်းကိုနေတယ်ကျွန်တော်နှက်တာကျွန်တော်ဒီနေရာကြီးရောဟုတ်လားစောင့်ကြရပါမယ်ဒီကိစ္စကလားဒီကိစ္စကဘယ်လိုလဲဒီလိုမှတို့တပွဲရှိချင်းကြီးကိုငင်းလိုက်ပါလားဟုတ်ပါဘောင်းပဲဟုတ်ပါဘယ်လိုချစ်ကြီးနေတာလဲဒီပါအနိုင်မို့ပြီးတော့စက်တီ20နှစ်လောက်ပါအာကဘောတော့ဆုံးပြကြရည်ဟမ်ဟုတ်ပါဘူးမဟုတ်ရတော့မယ်လူပြကြရည်ရဲ့မယ်ပါတော့မမနည်းကောင်းတယ်ဟုတ်ကဲ့ဒါတော့နိုင်ဝဲနားမှာနိုင်ဝဲနားမှာကွာဘယ်လိုမှတဘုံဝင်ဆုံးပြဆုံးပါဘောကဲဟာမဟုတ်ဝင်နေပြီတဘုံလုံးချုံးနေကြီးနော်အာနည်းနည်းနည်းကဟာအဲ့နည်းနည်းကပူပါဟုတ်ဟောဒီတလီမှာမြန်ဟုတ်ကဲ့ပါဗျာသခင်ချီနဲ့ပါဟုတ်ပါတယ်ကိုကျွန်တော်ပါပဲဟုတ်ခံရိုက်ပေးရတော့မင်းရှင်းရှင်းပါဟုတ်ပါ
ဲ့စစ်တော်တော်ကျွန်တော်မင်းကြီးဖိုက်နေတန်းဖိုက်ရပါဒီလိုပါနော်ဒီကိုချင်းတောက်ပြီးတော့အနားယူမှာဖြစ်တဲ့အတွက်နော်ကြည့်ရနေရလို့ဆိုတော့နိုင်ွက်နားမှာဖြစ်တဲ့ဒီလိုဖြစ်ပြီးရွေးဖတ်တင်နေလို့ရှိရင်လာရောက်ပြီးတော့ຕ້ອງຍောက်ດ້ວຍຜູ້ແມ່ນຫັ້ນຫຍັດນີ້2ນາທີວ່າຫັ້ນລະລາຢູ່ຫັ້ນລະຕົ້ນຊິນກະລີ້ລີ້ສັດເລີຍຕົ້ນຊິນກະລີ້ລີ້ບໍ່ລາຢູ່ຕົ້ນຊິນກະລີ້ຫູແດມມາຫູແດມມາຫົວລະກັບບລູບໍ່ມີໄລອີ່ມາຜູ້ແມ່ນຈົ່ນເຊມາໄປແຕ່ອີ່ດີວ່າຜູ້ແມ່ນຊິມາໄປແຕ່ອີ່ລີ້ຄະນະກະບໍ່ປາວကိုစစ်စစ်ဖို့ပါဗျမင်းသားကြီးတို့ကအမှတ်တာလေဖိုက်စစ်ဖြစ်သွားပါပြီကိုဖြိုးလွင်ဦးရေဖိုက်စစ်ပါမလုပ်ပါနဲ့ဗျာပြန်တော့မကြိုက်ပြရသေးစစ်ဖိုက်ပါဟမ်ကြည့်လေမဟုတ်ဟမ်ကြည့်လေမဟုတ်ဟမ်ဘယ်မှာတော့ရောက်နေတယ်ဒီလေးကလေးကိုတော့ဟာမင်းလည်းကြည့်လို့ဒီကိုယ်ကျွန်တော်ရေးပြထားတယ်လေကိုရောကကိုရောကကျွန်တော်စာရီရေးပြထားတယ်မှာဗျအခုဒီဘက်ကအဖြူနဲ့အကြောင်းစရာနဲ့မင်းသားကြီးပါကိုဘကကြော်မျိုးအောင်နဲ့လိမ့်ပါလေးပါတူတူပါပြန်ပွဲပါဒီပွဲနိုင်တဲ့တဲ့ဘိုးလူပွဲတက်မှာပါဘိုးလူပွဲမှာစောင့်နေရတော့ငကြဲစပလိန်ကပလူတို့တုံးကဘိုးလူပွဲကနေစောင့်နေပါလေရှုံးတဲ့တဲ့ကတော့ဂျုံကိုတို့နဲ့တတရလူရမှာပါဒီဆေမေခိုင်ပါမင်းသားကြီးကကြော်စင်လက်ပါပဲဗျာသူ့အောက်ကဒီဝတ်တဲ့ဝတ်မရှိသေးဘူးကဒီပွဲပြင်းနိုင်ဝတ်နားပါတော့ဝင်ကစားလိုက်မယ်ဘယ်တင်းနေလာကစားမလဲတော့မသိဘူးရဲ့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 ပဲများရောက်နေလဲကိုဝီရာအမရှိကမရနော်ဟာဖောင်းအလုပ်ရပါလဲ7 5ပါမိုးပြန်မိုးပြန်ဟုတ်ကဲ့ပါဗျာကိုဝီနောက်တယ်နော်ဖိုက်7ပါ7နိုင်လာပြဒီလိုလိုင်းလို့ပြတာ။ကိုဦးနဲ့ကြော်မျိုးကဘာလို့မဟုတ်ဘူး။ဟမ်။ကိုဦးနဲ့လိုင်းနဲ့ပြောက်တာ။ဒါပေမဲ့ဘာလို့ဝင်နေရမလဲ။ဒီကဘုတ်ကဘုတ်ကဘာလဲ။ကောင်းတယ်အဲ့ဒါကောင်းတယ်။အကောင်ဝင်ရပြီတက်လို့ဆင်းလို့မတော်ဟမ်ဆင်းလို့ထိလိုက်တော့နေရဟောတက်ရရမယ်ဟိုင်းနေရရပါဟိုင်း7မှာကြီးပွဲမဟုတ်ဗျာကိုပြိုင်ပွဲပါနော်ကိုကိုလေးကြီးဟိုမနေ့ကလုံးတိုင်းကြော်ရယ်နော်ဓမ္မလူကြီးဆံမဒီမှာတော့တော်ကြည်ပွဲကမဟုတ်ပါဘူးဒါပြိုင်ပွဲပါနိုင်တဲ့အသင်းဘိုလ်လူပွဲတည်းမှာပထမသူ7သိန်းဒုတိယသူ9သိန်းတတိယသူ3သိန်းတတိယစတုတ္ထသူ3သိန်းပဲဖြစ်ပါလေ။ကောင်းဖတ်သဘောကလမ်းထွက်တယ်။
ချင်းအဲ့ဒါကိုမချင်းပါဘူးကိုမချင်းပါဘူးဘယ်လိုလဲဒီလိုချင်းပါပါဟုတ်ကဲ့လွှင့်ပြီးပါပါအိမ်ကနေကိုဝေးကြီးရဲ့ဒီဝဲမျိုးကြီးလာလေဗျာကိုကလည်းဒီဝဲတွေကောင်းတယ်ဒီနေ့ဘိုးလူဝဲစုဝေးဝဲတွေအကုန်တခါလဲပြီးလုံးပါလူနိုင်ပဲထင်လဲဆိုမင်းသားကြီးတို့ကတသိန်းသုံးသောင်းပေးထားတယ်ဗျာလောင်းကြီးလည်းရှိ9 5 4မင်းသားကြီးတို့ကတသိန်းသုံးသောင်းပေးရတော့3000ဘက်ကဆွဲမဲ့လူမရှိဘူးနဲ့ဗျာဘိုးလူဘွဲသက်ခံပါပါဒါပြီးရင်နိုင်ဘွဲနားပြီးတတရလူဘွဲနဲ့ဘိုးလူဘွဲသက်ခံပါနော်ကျွန်တော်ပေးရပဲလွှင့်ပေးမယ်ဗျာ9ဘိုးလူဝဲကဒီဝဲပြီးရင်나이ဝဲပဲနားပြီးတော့ဗျာတတရလူဝဲလူဝီယာနဲ့တန်းခံပါဗျာညနေဆိုတာတော့3ရောက်တွဲ2နာရီလို့ကစားမှာအဲ့ဒါလည်း3ရောက်တွဲငါနားနေကြီးတယ်ဗျာပါဇက်တယ်လည်းအမြုပ်တွေဆောက်ဟုတ်ဆက်ကဲတောင်းပြီပါလီဘီယောပြည်ပြီးကျွန်တော်နာကြီးတို့လေဗျာကိုကြီးကမဝေးရမဖင်ရမနေနဲ့လာခြင်းလာကြည့်လိုက်ကိုဝေးကြီးပြောနေမှာမကြောက်ကြပါဘူးကြောက်ပါဘူးကြောက်လေ73လေးဘူးမလာဘူးမနေ့ကကျွန်တော်တို့တင်းလောက်ကိုကြာအတင်းနဲ့ကြောင်းပြဆော့တဲ့နေတော့မင်းသားကြီးနဲ့လာတော့တောင်းတယ်ကြီးရရမ်းပါရဲ့နော်မှန်တယ်သုံးပေးနေတယ်မှတ်ကတည်းကပေးကြီးကိုမိုးမှတ်တယ်ပေးတာကြီးရရုံးမှုသားကိုမိုးတဲ့ကိုကြီးဘိုးလူဘွဲနော်ကျွန်တော်ဖြေပေးပါတယ်နော်ဘိုးလူဘွဲကနာယူဘွဲနားပြင်တတရလူရနဲ့ဘိုးလူမှာနှစ်နာရီရတော့နှစ်နာရီစမှာတော့တတရလူဘွဲနဲ့ဟိုမှာ3ရောက်တွဲတွေပါအဲ့ဒါတော့ပေါ်တာကုတ်နဲ့အပြင်ကွဲမှာပါဒီကွဲမဟုတ်ပါဘူးဒါခြေကွဲကြည့်ခွင်းဆိုတာဒါဘရော၌ကြီးနဲ့အလိုမျိုးကွင်းပေါ့ဗျာဟိုဘက်မှာပေါ်တာကုန်းနဲ့နေချင်းနဲ့၅ဘီနှစ်ဒါကတော့၅ဘီ၆ပါဒီ၅ဘီ၆လည်းနေချင်းနဲ့ကြီးတော့ဝင်ကစားလို့ရအောင်လောက်ထားပေးတာနော်ဟိုအတက်ဟိုမှာအတက်ဟိုမှာကျွန်တော်ဆွဲပြပဲအတက်အဲ့ဒါအတက်ဟာကြီးရောဟိုကကန်လို့နှုတ်ဟမ်ဟိုလည်းမပြောရဘူးသွားတာဆိုမင်းသားကြီးကရင်ကြွေတော့မှာဘောကန်းမို့ထုတ်တာဘောကန်းကနားပဲကြီးနောက်ကြီးပြတ်ကတော့တစ်သိန်း3000 3ဘက်ကဆွဲမဲ့လူရှိဗျာတစ်သိန်း3000တော့ပြေးပြီဟာဓာတ်ပြေးပြီလားလေတစ်သိန်း2000တော့ပြေးနေဟာကြော်ကြီးက2000ပဲထဲဒီဘက်ကတစ်သိန်းထဲတော့ဆွဲမဲ့လူရှိဘာလို့ဒီလိုမျိုးကြားသိရတာကဟာခေါင်းကြီးခေါင်းကြီးဘာလို့ဒီလိုမျိုးကြားသိရတာလဲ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 လူဒန်းနဲ့ကလေးလေးတော့ဒီမှာဖြစ်ပေါ့ဗျာ90 90အကြောင်းပြတာပစ်လာထိုးနေတာပါကျွန်တော်သူရက်ကတ်နေတာကြားမှာဟောစပွန်သာဖြစ်ပါတယ်အားလုံးကြားရင်ဟောအဲ့လိုတော်တော်နှိုက်တယ်နော်တွားပြီးတော့ဟာညံဒီဒီလိုနော်ဟာကျန်ရမ်းပါမမဆိုင်ကတော့ဆောက်တယ်ဘာလို့လဲထည့်ဟာကောင်းလိုက်တယ်ကွာအဲလုံးကကြောင်းစရာကြက်ကြောင်းစရာရဲ့ချုပ်ကတော့ကြည့်ပါအောင်ဗျာအဲလုံးကြော်ကြီးကိုလှုပ်သွားတယ်ဟာဝေးဝိုင်းဒါကတော့ကန်ထုတ်လိုက်ပြီဗျာရအောင်မပြေးဘူးဗျာရအောင်ပါ
တော့ရက်တော်ကြည့်တယ်နော်ဟာကြံသွားပြီကဆက်လက်ပါတော့လက်အညံ့တော်တော်လိုင်းကောင်းဝါကြီးလားဗျကြည့်ရလူအားလုံးလိုင်းကောင်းဝါကြီးလားကျောင်းဆရာကကြိုက်တူပါလားမသိဘူးဗျ။အာထိရဲ့ဗျာ။ကြိုက်တူပါဘူး။ဘယ်ကမျက်နှာလေးမျက်နှာမဟုတ်ဘူးကြိုက်လက်ကကြိုက်တူမှာမဟုတ်ဘူး။ဒီဘဝဝင်ကြိုက်လက်ဟုတ်ပါဘူး။မဟုတ်ဘူး။တလဲတူရဲ့လေးမျက်နှာသလုံးတော်လေးမျက်နှာခင်းစလား။တိတ်စဲရဲ့ကတိတ်စဲကဝင်းငယ်ကျူးရွာတိတ်စဲရဲ့ဝင်းငယ်ကျူးရွာအေးလေဟာဟုတ်ပါဘူး။အခုကျွန်တော်၃နှစ်ဇာတိုက်ဒီကောင်ကျောင်းဆရာဆိုဘာလို့မှနာမည်မပေါ်ခင်နေကျွန်တော်ကျွန်တော်လေးမျက်နှာရတယ်ဟမ်သိကြလားလေးမျက်နှာသလုံးတော်လားဒီပြောတာတိတ်ပြန်လားအခုကကျွန်တော်လေဒီကောင်အဲ့ကြောင့်ကြိုက်တော့ပါမဟုတ်သေးတယ်တော့ကွာကျွန်တော်ဒီမှာဖက်နှစ်တည်းယူရတာမြည်ကြည့်လိုက်ရှေ့မယ်ရောက်ရပါဒီကျွန်တော်ရောက်ခွင့်မှာနေလာနေတယ်ရောက်တယ်ကွာစာသင်ဖို့စာနင်းစားဖို့တော့မရှိသေးဘူးကွာကျွန်တော်ဖုန်းလေးပဲကွာပြေးလိုက်အဲ့လိုကြောင်နေဖုန်းလေးတိုက်ခါကြမှာမရှိဘူးနေသားပါဝင်းငယ်ကျွေးရအဲဝင်းငယ်ကျွေးရဖုန်းရကိုပြေသာကူလားဟုတ်လားဒီပြေတို့မှာနာမည်ကြီးတယ်ဟုတ်တိန်ပြေနာတဲ့ဝင်းခံကြီးရပါတယ်ဗျာကျောင်းဆရာရဲ့ဇာတိရပြီပါပဲဒီကေကြောက်လားဒီကေဒီကေဒါကြောင့်ကောင်းတော့ဒီကတိန်ပြေနာဝင်းခံကြီးရပါတယ်ကျွန်တော်ဖေးပါဒါတော့ကြာရဒါတော့ကျွန်တော်ဖာဤသားဤခြာတို့ကနေခေါ်ကြတာပဲကျွန်တော်ကတော့မခေါ်ပါဘူးကောင်းတယ်ခြာတို့ခြာတို့ကလို့ကျွန်တော်ကတော့မခေါ်ဘူးဗျာဟိုမှာဥခင်တော်တို့ခေါ်နေရတော့ကြားတယ်ဗျာတမီးနှစ်ယောက်ရှိရဲ့ဗျာဟိုရလာဖိုးကြီးဟလာမကြည့်မင်းရှင်းဘူးဒီကွာစားမယ်ကွာရှင်းမယ်လေကျွန်တော်ခုနေ့ကလည်းငဲနဲ့ထူပြီအလုံးမလည်းငါသမီးတွေအကုန်သိကုန်နေ့လေဒီနေ့မှာကတာရှင်းပြီလေဟာဟာကောင်းပါရှင်ငကြဲတို့နိုင်ပါတယ်အမေချမ်းပါပါပြီငကြဲတို့ကဘိုးလူဘွဲတက်သွားပါပြီလိမ္မာလေးစားပဲကိုမပိတ်ဘူးဗျစီးရကြော်လို့မရတော့လိမ္မာလေးကစီးခိုးထိုးမှရတဲ့လူဆိုတော့ထိုးတိုင်းဖောင်းနေလို့မထိုးရဲဘူးဖြစ်နေရဗျနောက်ကိုဝါသနာရှင်လိမ္မာလေးမဟုတ်ပါဘူးကိုအောင်ရဲလင်းပြောတာလိမ္မာလေးကစားပဲတော့ထိုးတယ်တော်စင်းနဲ့ပြိတဲ့ယုံစင်းပြဒါပေမဲ့လိမ္မာလေးစားပဲတော့စီးခိုးလို့ဒါရဖမ်းမှန်တာတော့မထိုးရဲဘူးဖြစ်အတက်ကမကစားတာပါဟာငယ်ပါပါဘာမှပြုတ်မယ်အာကြော်ကြီးဘောမှန်ဝါရေတမီးလန်ခုံခုံခုံကြော်ကြီးတမီးမှန်ဝါပါတယ်ကြော်ကြီးအားတက်ပါရဗျာဟိုမှာသူမကစားသေးတာဗျာဒီနှောင်းနဲ့ပဲပြည်တော်လို့လားပါဗျာကြော်ကြီးကိုဓမီမှန်သွားပါတယ်ကြော်ကြီးမှာမင်းသားကြီးရဲ့ကံကြက်ကပြင်းနေဗျာမျက်နာရမှန်ဘာအားတက်ကမလို့လို့မသုံးသေးပါဘူးဗျာဟိုမှာမင်းတို့ကတော့ဒီပတ်ရက်ကဘာလို့အပြင်ဘုံမှာနေလို့ဒီလိုမလို့မနေတဲ့ဒီလိုကျွန်တော်လည်းမခံပါဘူးကျွန်တော်လည်းမခံပါဘူးနော်အာလက်ခုပ်တီးဟာလက်ခုပ်တီးပါကိုကြည့်လို့သူ့တော်ငွေချပါတယ်ဒီပြေးတာကဘုရားတကယ်လေးစားဖို့ကောင်းပါတယ်ဗျာဒါရင်အတိအကျလူငယ်တွေမမြင်နိုင်နဲ့ရှင်လုံးမျိုးတော်မှသူကမြင်တယ်ဗျာတကယ်နမျက်စိပုံကဲ့နေဗျာအတိအကျပဲကြာသူကြာဝေးသူတို့ဘယ်ဘက်မှာဗတ်မလိုက်ဗျပို့ထူးလို့တိုင်လို့ချားတယ်ဗျာကျွန်တော်ဟိုအောက်ပါတယ်အတိအကျပါပဲဗျာနောက်ဖီးရခရိုရိုက်လဲဝင်နေမင်းသားကြီးရဘောင်းကြီးအောင်ပြောလိုက်ကြည့်ရဲ့
ี่ยกูยงเนี่ยมาที่ได้กันเยอะเลยเออเลยจ้ามาเนี่ยเชื่อคนนั้นเองเล่าเยอะเยอะอ้าจังจะน้องนำไปดูองค์องค์เยอะนะจังไอจ้ามาหัวนี่อยู่จังว่าเยอะเลยจังนำไปดีว่าเยอะเนี่ยดีจอยจะมีทีว่าละอามาบาร์โอ้ยจอยอายุว่าบีแต่ว่าจะมาลูกเอ๋บอที่ยองผู้นายนู้เช่ไม่เนี่ยเยอะเลยเยอะน่าจะดีตัวสาวว่าจะช่วยไม่ถูกแล้วเนี่ยเชียวเปล่าแต่ตีนั้นต้องเบียร์เรามาจอยเปล่าก็ช่วยไม่รู้ชื่ออยู่ยาโอ้มาเด็กกูมาไล่เหรอกับลูรูนายว่าเลยเนาะกูเนาะกับลูรูว่าบุรุษเวียสาวนี่ว่าเลยโจยะจ้ามาเนาะต้องมาอย่าร้องไห้มาบ่มาว่าอยู่อ้าอาบ่าไรนี่มันละกองมาว่าเบเน่เบคามาวุ้ยยายกายายกาเฮ้ยเฮ้ยว้าเจ๊ก็เลยกูจนว่าเลยยังงัวบาเปโอเคกูดีอ่ะจีดูอ่ะอาร์ติก็เบี้ยมาไม่รู้ไม่ต้องดีบ่าวเปียเอ้ยยังลงอยู่ดิจู้กูมั้ยคันนั้นเนี่ยมายามาเสร็จเลยเปล่านั่นมาเอาเดี๋ยวเปล่าโจยกูโจยอยู่ชมละตัวตัวตัวเส้นเนี่ยตัวตีนน่ะต้องไปอะไรช่วยไม่รู้ชีวิตเนี่ยโอ้ลูกเว้ยนายว่าน้าเบียร์สามาบ้านนอตเตอร์เดียลูกเว้ยเบียร์เนี่ยลูกเว้ยเบียร์นายว่าน้าเมย์ดีเราไม่ใช่หรือมาชิลลี่เท่าไหร่นะมาชิลลี่เนี่ยโอ้ด้วยจะน้องย้ายทางวีว่าจะน้องโอ้ดีบ่มาดีบ่มาငကျဲတို့ဝယ်ဘူးနိုင်ငကျဲတို့နိုင်ွားလीကိုလူဝယ်ရွာအာတက်ကမလို့လို့မသုံးပြရဘူးမအာတက်ကဟိုမှာအာတက်ကပလူတို့ကိုရေးဘူးကိုရေးရေးဘူးလူဝယ်တတ်သွားပါပြီကပလူတို့အဲจุ่มย่อเต้ดันฉองนี่ไปทําไมโหละนี่หมอบูจนอกี่บ้านเนี่ยใหญ่โหละนี่โหสิเพียววาบีมักกะตะวะจนอมันนี่อ่ะ5หมัดยาจนอแล้วไม่ซูอ๋อเนาะซูอ๋อจ่ออยู่รอเสร็จไปยาดิอ้ายาเอาซอดาเจ๊ๆนี่ดิဟုတ်ပါပြီ။ဒါတွေဟိုကဒီပွဲမျိုးတွေကုန်းကုန်းကုန်းလုံးလာကုန်းလုံးလာကုန်းတလုံးလာကုန်းတလုံးလာကောင်းတော့ဗောဘောဒီကလည်းကောင်းတော့တန်းစီကောင်းလိုက်ဟုတ်ကဲ့ကာတီလူရတယ်ဟိုကြီးကသူ့လေးရောက်တာနဲ့မှနံပါတ်4ဓာစီးလိုက်ဗျာဟိုကြီးကနေလိုက်ခရိုးလေးအေးအောင်နှကန်မကြဘူးပြကျောင်းပြကြလာတယ်သူရိုက်တယ်သူမကြည့်ကြတယ်ကြ
ပါသူငါတို့ပေါ့ပြိုင်ပွဲဗျ off off เจ้าเจ้ามานอกบ่เฮ้ยเฮ้ยเฮ้ยตีบ่ไอ้เฮ้ย7 point มา7 point มาจ่ายเลยจ่ายเลยลุกๆๆๆเฮ้ย8 point มาแกมันบ่ได้เฮ้ยဖုန်းမှန်မင်းသားကြီးရိုက်ချက်ကကျွန်တော်ဖုန်းတော်မှန်ခွဲထားတာအမင်းသားကြီးရိုက်ထားတာဗျဟာကိုကြီးကျော်ကြီးကကျော်ကြီးကိုထုထောင်းနေတယ်ဟုတ်တယ်ရှင်မှန်ပေါင်းတလုံးပေါင်းတလုံးကျော်ကြီးကိုကြီးမှန်နေတယ်ဘိုးလူဝဲဒီနေ့ပါနိုင်ဝဲနားပြင်တက်တက်လူဝဲပြင်ကစားပါပါ2နာရီလောက်ပါညနေနိုင်မှာဒီတော့ညနေခွဲလောက်မှာဖြစ်ညသူလဲနေချင်းနေ3ရောက်ပွဲ17နာရီမှာပြီးွားဗျာဒီတော့ခေဝါလိုက်ညပရမပွဲငယ်တပွဲချိုကြီးတို့ချုံသွားပါတယ်6မှတ်ပဲရပါတယ်ဒါကျွန်တော်9မှတ်ရမစိုးဘူးเนาะ9မှတ်6မှတ်ကျေးဇူးတော်ကျေးဇူးတော်ဘာမလာဒီဒီမနဲ့စူရယန္နာပြောရောရှင်မင်းပြောရောသူကောင်းနေတယ်ရှင်မင်းနဲ့ရှင်မင်းမှာလည်းလက်ထောက်ကြည့်တော့အားမင်းကတော့ဘာမလာဟုတ်တယ်ဗျာကြော်ကြီးကြီးခွက်လောက်ဆိုရင်တော့မျှတယ်ဗျာဒီဘွားကနိုင်ကြော်ကြီးကအစဲနဲ့ဆိုရင်လှပါဗျာအခုကကြော်ကြီးသူဖိုက်နေအခုကလိမ့်မာလေးဖိုက်ပါပြီဟိုကလိမ့်မာလေးနားပြီးတော့ကြီးကောင်ဖိုက်ပါပါလိမ့်မာလေးနားပြီးဒုတိယဘွဲပွဲငယ်တစ်ဘွဲကတော့ချုံးသွားပါပြီ6မှတ်ပဲရလိုက်ပါတယ်တမခန်းပါလေဟုတ်ကဲ့ပါဗျာပွဲတော်မစားသေးဘူးခဲ့ဘာဒီဘာဒီဟမ်ကျွန်တော်ကတော့ထားတယ်ပြောတယ်ကျွန်တော်ကတော့ထားတယ်ပြောတယ်ကျွန်တော်ကချောင်းပြတယ်ချင်းပြအားတက်ပါဦးလားဆိုအားတက်ကဟိုးပါဗျာကိုဦးမိမ့်မနာမှာထိုင်နေမှာကိုဦးကဘလို့ဘလို့ကိုဦးမိမ့်မနာမှာထိုင်နေအားတက်မှာမှာကိုဦးသူမိမ့်မနာထိုင်လို့ပြောနေမှာဆက်ကြမယ်နော်ဘလို့အဲလာလို့မမေရလားမမေရလို့ပြောတာဆက်ကြမယ်လို့ဟုတ်ကဲ့ဟုတ်ကဲ့ဆက်ရလိုက်အဲဘေးရလူကိုပြောနေတာဆက်ရလိုက်လို့အားတက်ကိုပြောနေမှာဆက်ကြမယ်လို့ဟုတ်ကဲ့နောက်ဝဲပြီးအောင်ခတ်ပါပါအားကြည့်ပါနော်ကိုလက်ပြဝါတော့ပါအားကြည့်ပါဦးဒီကိစ္စမှာတော့ဝေးရန်ကုန်မှာပါပေါအောင်ပြုပါရင်ရန်ကုန်မှာပါဗျအချောင်းလာပါဘာလိမ့်ပါလေးသာကြီးကောင်လဲပါလေကြီးကောင်ဖိုက်ပါပါကြော်ကြီးလက်ပြတ်တင်ပါပါကဲဒီရဝယ်စားပါကြီးဝါလက်ပါရှင်မူးကြီးလို့ဝါဝါကံဟွဲဝါပြောဒီကောင်မင်းမတော်ကြောက်ွားလို့တရားရာယူပါဟေးဝါလာပါကြီးရတဲ့လူစင်ပြီလားဗျာလိုင်းထက်သေးလားမသိဘူးလောပါလိုင်းထက်သေးလားဗျာဆောကလိုင်းနေထက်နေပရမတ်ဂျုံဂူတို့ပွဲမှာကြားမောင်နဲ့တော့တွဲမိနေလို့1 2 1 over ဟိုရာယူပါလေးဟိုအားတက်ကမခတ်သေးဘူးဗျမင်းသားကြီးနဲ့ဟိုကကြောင်းเสียပဲခတ်ဝင်းနာဟုတ်ကဲ့ပါ
ကိုချင်းမအခုပါရန်ကုန်ဘယ်နာကွင်းရဲ့တော့ကိုင်းချူတောင်တကုံ65ပါဟုတ်ကဲ့ကျေးဇူးပါအော来吧，好吧，咱们开，来吧，好吧。我他妈被国卫统一，没拿有奶娃娃的，就一路敲嘛呗呀。我给解读啊，别来我比我把他妈踢你路边，知道吗？ဘောလူဘွဲကတော့ငကြဲတို့တက်သွားပါလေဗျာစောင့်နေဒီတဲ့နိုင်နေတဲ့ငကြဲတို့နဲ့ကစားမှာပါအားပဲဒီဘယ်မှာရာယူပါရာယူပါတူပါပါပေးမတိပါဘူးတိုက်က9ပြီ6ပါဗျာနေရှင်နေကိုကြည့်တော့ခတ်လို့ရအောင်လုပ်ပေးတာဒါရောမင်းသားယူထုတ်ကန်နေဗျာအထူးမှာပွဲရတော့မင်းသားယူနိုင်သွားပါတယ်ဒီမမဟုတ်ကဲ့ပါဗျာပုံကပွဲပွဲနေဟုတ်ကဲ့ဟိုတန်းထားရင်9ပြီ6ပါဟိုင်1ဖြစ်သွားပါပြီဂျိုကြီးတို့ဖိုက်မင်းသားကြီး1ပါဗျာဒီကံပါပါအဲ့ဒါစတန်1 5ပါအစင်ပြီးဂျီနတ်ပါလေဗျ1 5ပါโอเคပြီးတဲ့သူနဲ့ပြေးပါလိမ့်ဗျာတော5ပါဟုတ်ပါဟုတ်ပါဟုတ်ပါ1 5 5 2ပါ5 2ပါ5 2ပါဗျာရာယူပါရာယူပါဒီကဝမ်းမပြိုင်ဘူးရအောက်ပါပါလေရှေ့ကူကူအဲ့လိုတမတ်ချင်းတာရွှေကြိုးကြီးရှေ့ကူကူဟုတ်ကဲ့ကိုနေမင်းခိုင်เฮ้ยอ๋อมาเลลลาดิชินลงอ่ะไอ้พ้นไปไอ้พ้นไปมาดิขึ้นต่อนะโอ้เห็นตาอีใหญ่แช่ก็ปีนเลยครับฮ่าฮ่าอ่ะกระเด้าเนี่ยเสียตัวออกก็ជីกองอ่ะเมนตาอยู่ป้ายออกก็นี่ย้ายไปไล่เลยครับជីกองเนี่ยย้ายแช่ก็เลยปีนเลยครับป้ายนครออกก็ย้ายไปไล่ကျော်ကြီးကိုရိုက်ထားလို့သူကကလေးသားချီတဲ့သဘောရှိရဲ့ဗျာတမတ်ပေးပြီးတော့ပိုက်အောင်ကကြောကုန်းရိုက်ချရတယ်ဟုတ်ကဲ့ဗျာမခတ်တော့ဘူးကံဟုတ်တတိစစ်ပြွားပါကြီးမလုပ်ပါနဲ့ဗျာဝူဝမ်းနေတော့အားမပြီးပါနဲ့ကျွန်တော်ဒီမှာပရိသတ်ကနဲတာမို့အကုန်ဒုက္ခရောက်ကုန်မို့ဟုတ်ကဲ့ပါကိုရေးဒီကွက်ပိုက်ဘူးအော်ဗျာကပလူတို့ဘိုးလူဝဲတက်တော့ပါ යි ကိုဆိုင်ကြီးကပလူတို့ဘိုးလူဝဲမှာစောင့်နေပါတယ်ဒီနိုင်နဲ့တင်းနဲ့တွေ့ပါပါလောလောဆယ်ဒီနှစ်တင်းကတော့မင်းသားကြီးတို့ကပထမပွဲငယ်တစ်ပွဲနိုင်ထားပါတယ်
မကန်ရဲတော့ဘူးဟာလားအမေကောကျားလိုက်လိုက်ကြိုးလိုက်ဟမ်ဟာဟုတ်ပါဆရာကြီးဟေးဘိုးလူဝဲလဲဘတ်ချော့တီးခတ်มาပါအုပ်စုဘွဲတွေတပွဲလဲခတ်တာเนาะအုပ်စုတတ်တာနဲ့သုံးဘွဲဘချော့တီးပဲခတ်တာကောင်းနေဗျာတပိတ်ကျင်းကနေအားပေးနေရှစ်ရှစ်ဟုတ်ကဲ့ပါရှစ်ရှစ်ဟုတ်လေ။ဟာလာလေရှင်းလုံးရလေ။ရှင်းဒီရကိုသောညီကြော်ဤဓမီကြော်ဤအလေဓမီကိုမှန်သွားတာသွားမနေခုံခုံပေါက်နေရတယ်။ခေါင်းဝါတလုံးပေါင်းဝါတလုံးသုံးလုံးချီကြော်ဤကိုမှန်တယ်။အဲ့တော့ကလေးသားချီတဲ့နေမှာជីကောင်းပိုက်အောင်ကနေကာချရတာမင်းသားကြီး။ဟောဟုတ်ကဲ့မိုးပင်ဝေးတယ်။အဲကအပူ။ Okay ပါနင်တယောက်ဆိုရှင်။ဟာဒါလည်းဘာလို့ရနေလဲ။ Okay ဗျ။ဟေးရှင်။ခိုက်စပါ။ရှင်။ကျော်မျိုးအောင်နဲ့တွဲရအခုကလက်ကြီးကောင်းမှာဒါမှဘွဲလိမ့်မလေးနဲ့တပွဲပွဲငယ်တပွဲချုံတာပါလေဟုတ်ကဲ့ပါဗျာရေကျူအားပြီးနေမှုပြီးအားပြီးကျေးဇူးတင်ပါတယ်အခုတို့အားပေးတဲ့ညီလူတွေဟုတ်ကဲ့ပါရှင်ဘွားနေအားပြီးနေဟုတ်ကဲ့ပါကတာတာယာဝရီဟာနေတော့မဲနော်အားပြီးနေရမြန်မာနိုင်ငံတွင်ဟုတ်ကဲ့အဝါနဲ့ကဒါကျော်ကြီးတို့ကဘောကမင်းသားကြီးကျောင်းဆရာဒီအာဘိနေဟုတ်ကဲ့ထိုင်းအာဘိနေအာဘိတဲ့လူအားလုံးကျေးဇူးတင်ပါတယ်မော်ဘီအင်းနံကဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကုတ်တယ်ရိုက်ပါရိုက်ပါစေအောပါဗျာစေအောစေအောပါရိုက်ပါစေအောပါတန်ကြီးရရက်ကဟုတ်ကဲ့ဗျာမြန်မာတနိုင်ငံလုံးအားပြီးတယ်ကျေးဇူးတင်ပါတယ်ဆက်တွေ့မှုတော့အေးဟုတ်ပြီဗျာထိုင်းတမ်းပြီးခရဟုတ်ပြီအာဟူကတော့အာမပြီးရတယ်ကကျွန်တော်မြန်မာနိုင်ငံအကုန်လုံးတော့ခရရအေးပြီးရေးကံပြေးဟုတ်ကဲ့ပါကိုနိုင်ကြီးအားပေးပါဆယ်ပဲတဲ့မင်းဘူးကအားပေးနေတယ်ဟုတ်ကဲ့ပါကောင်းတော့ဗမာလဲတော့ကောင်းတော့65ကွင်ပါဆော့စတာအင်ရပါကိုရီးယားအပီးဟုတ်ကဲ့ရန်ကုန်မှာပါဗျညနေဆိုရင်တော့နှစ်နှစ်ဘွဲတွေရောပေါ့33နေချင်တဲ့ဘွဲတွေရောရှိရဲ့အကအားတက်ကမလို့လို့မသုံးသေးဘူးကသူကဒီနှစ်နဲ့တည်းရတယ်ကောင်းကြီးကအားပေးနေကောင်းကြီးကအားထုတ်ခဲ့မြန်မာတိုင်းနိုင်ငံလုံးကအားပေးနေပဲဒီလိုဖြစ်ပါလေနိုင်ငံသားတွေရောအားပေးနေပါဘူးအဲ့ဒါကိုကျွန်တော်တို့မြန်မာပြည်ကဝေတိုင်းကဟုတ်ကဲ့ပါအဖြူကမင်းသားကြီးနဲ့ကြောင်းစရာပါခိုင်ကျွန်းအားပေးဒီဘက်ကဘူတော်ဟုတ်
တို့ကကြော်ကြီးနဲ့ကြီးကောင်နဲ့ပါကြော်မျိုးအောင်ပါအဲ့ဒါကြော်မျိုးအောင်ပါဟမ်ဟာလာအကျွန်တော်ပါရနော်အပလေးဟာမဲသားကြီးရဲ့ဒီဖုံးခွဲထားလဲသူ့ကြောင့်ဖုံးနဲ့ပါပါလွတ်ပါဟမ်ညာလဲလွန့်ထွက်သွားတာဟိုဟိုဟိုတနေ့ကခရိုလေးနှစ်သုံးတော့ကျွန်တော်ဟုတ်ပါမှာမှန်တာလေးဒါနေပါဝဲပြစ်ကြီးနာအာပီနေဟုတ်ကဲ့ပါနတ်ဘီယာအာပီနေပေးဗျာနတ်ဘီယာပါဘူဟန်အာပီပြီးတော့ဘူဟန်ဘူဟန်လွဲလို့အကုန်လုံးပေးဗျာနတ်ဘီဆိုပူအောင်ကောင်းပြီးဘူဟန်တော့မလုပ်ပါဘူလူဘွဲဒီဘွဲပြည့်နိုင်ဘွဲနားပြည့်တတရလူမှာတတရလူဘွဲဘူလူဘွဲတန်းကလာပါနော်ဘွေပဲမှာလဲဆိုတော့တောင်းလို့65ကွဲတော်စတာအင်ညာပါအာငါတို့အာကရာအိမ်တော်မွေးလာတော့ကအာစုဝင်းကိုရရပါဒီကလိုင်းပြောင်းပါအာမင်းသားကြီးဟာထုတယ်ဟာအတက်ကတလုံးတော့ရှိရဲ့ဗျဒီဖုန်းနဲ့တော့မင်းသားကြီးပဲပတ်ချောင်းနေရအာမွန်တော့ဘယ်ကတော့မော်ကျွန်းကအာဖုန်းအာမွန်တော့တော့ခါပေါ့စစ်ကျွန်တော်တို့လူပဲစစ်ကရက်ဟမ်ကျွန်တော်လည်ကြီးကောင်ပေါ်ပြက်ပြက်စောနေဟုတ်ကဲ့ပါအခုကြီးကောင်ပြန်လဲလိုက်ပြန်ပြီဗျာဟွာနဲ့လိမ့်မလေးနဲ့ပြန်လဲထားပြီဗျလူစားလဲထားပြီရအားမရှိလို့တော့မဟုတ်ပါဘူးယူဝဲဒီမှာလိုက်လိုက်နဲ့ရေးတော့ဖေးဖေးစေတုတ်တရားကဟာဝီးရွက်ပြာစေတုတ်အားတစ်ဝင်လာပါပြီကဲအားတစ်ကိုမျောလဲဆောင်လာနေတဲ့အားတစ်ဝင်လာပါပြီကိုအားတစ်ခုပါတယ်တောင်းတုံတော်စရာအင်ရမှာပါမင်းငြိမ်းချမ်းသာအားတစ်ခုပါတယ်ဘာမင်းမရေလို့ဆောင်အားတစ်ခုပါတယ်ဘာဝင်တော့ဆိုပတ်စံနေပြာဟာကဲတော်ပြီပါအာခုလေဟာတိုင်းပါပါဘယ်လိုဖြစ်သွားလဲအတော်လာပါပြည့်အန်ဖီယာဓာတ်ဘာအားမဝင်ကွာဒီပြင်းဘာလို့ဒီလိုနာသဘောမှာဘာကနာဘယ်နည်းနဲ့မှညမှာဟာညမှာနော်အားဒီကျွန်တော်ကောင်ဆက်ထားအောင်ပါကျွန်တော်ဒီလိုမျိုးပါကျွန်တော်ချင်းနာဖြစ်ပါတော့အာစုတော်ဝင်ပါရအောင်ပဲဒီပြေတော့ကျွန်တော်တို့ဘုံဘူးကိုဘူးတဲ့နည်းနဲ့ချင်းနာဖြစ်ပါတော့ပြောပါတော့ဘယ်နာဒီမင်းသားကြီးထူလာကြီးလားဟာကျွန်တော်ဒီပြည်ဆိုင်ရမလို့ဘယ်လိုဖြစ်ရပါလဲဟာကိုရီးယားသူ့ရအောင်မှာညကြိုင်ဟဲ့ညကြိုင်စီဘိုးရဲ့ခဏမျိုးလာရပါဟောဒီကျွန်တော်ကိုကြီးဟာဆွေးရတဲ့ကျင်းနာဘူးကိုပြောတဲ့ကျွန်တော်ရဲ့ချင်းပါလေနော်အဲ့ဒီဘူးကိုတွေ့ပြလားစုတော်ငွေနဲ့အေးဘယ်မှာတော့အေးကြားတယ်မလားကြားတယ်မလားလို့ကြင်ညာနေညကြံရှင်းနိုင်ရောက်တော့စုပွေးပွေးတဲ့တို့ရပေးအောင်မယ်တဲ့တို့ဟိုတဲ့အေးတ
ိုဟွာတဲ့လေးချစ်သိင်းနဲ့ဝင်လို့လေအေးအေးလေးလေးတော်တယ်ဒီထဲထဲမှာလိုက်လွင်နေဟာရတော့ဟာထွက်လာမယ်ထွက်လာမှာမဟုတ်ဘူးလေငါအေးအာဖေရချုံမချုံဘာလို့လိုက်ချုံတာလဲလို့အေးမရအောင်အတွင်းထဲဝင်လို့လည်းပါအဲ့ဘောကကံလို့လာတော့ပါပါအေးလေလိမ့်ပါလေကျဲလို့နေဝင်ပါလေဟုတ်ကဲ့ဘုဘုတ်ကမခတ်တော့ဘူးညမတွေ့ရဘူးညဘုတ်ဘုတ်ကလည်းတကယ်ကောင်းတာပါအချင်းရဆရာကြီးဥမခတ်တော့ဘူးဗျညောက်ထားမှာပေါ့အတူလေးကိုအားတက်ကိုအတူထဲ့နေဟယ်လိုအေကူသားကြီးတို့စုပေးမယ်တဲ့ဟာညကြရင်တရားတို့အေးကွာတာလေးရောက်ရွယ်လာမလားဟုတ်ပါဘူးမြန်မာတော့ခိုင်းရရကြမှာပြောတာကျောင်းသားကိုဟမ်နှစ်ပွင့်ဆက်အများကြီးရှိတယ်ဟမ်နောက်တူကြီးဆက်ပြီးရေယူတာဟုတ်တယ်ဆွဲသူတို့ကလူရာသားကနန်းထားတယ်လူလူ3လောက်စီမှ3လောက်ပေးမှလာပါလဲဆွဲပြားလဲပါတယ်ဟုတ်ပါဘူးအေးမေးကြည့်ရမယ်နော်ဟုတ်ဖြစ်အေးအော်အဟုတ်ပြီအရလေးထိုင်းမြန်အဲ့လိုတယောက်ရှိရတယ်အာကိုဘုံဘုံနဲ့တော့ဝမ်းဝမ်းခတ်ဘူးအေးဒါပဲတော့အားသူမင်းကိုကိုတော်တော်ကောင်းတာပဲဘုံဘုံနဲ့တော့ဝမ်းဝမ်းခတ်ဘူးပဲအေးအိမ်မှာသူ့လိုက်ဦးဟိုင်းမှာရပေါ့အေးအေးဒါပဲကနော်အေးစူစူပေးမယ်ဆိုရအောင်လားအေးအားတဲ့နဲ့မင်းသားကြီးပါဟုတ်ပါပါမင်းသားကြီးကဒိတ်ဖြစ်နေနော်နော်ဟုတ်ပါပါဝိုင်းဆဲပဲမှာဗျာတပွဲတပွဲပတ်တာကျွန်တော်လည်းသွားမယ်ဥမာဆိုင်အောင်အားသွားသွေးအောင်ပဲဖုံးကရပါဝါဘတ်ကျိုးရကဲပြီးသွားပါပြီဗျာခုနမကျော်ကြီးကျော်ကြီးတို့တင်ကပထမဘွဲကတော့6မှတ်ရတယ်ဒုတိယဘွဲ9မှတ်ရတယ်ဗျာအဲရှင်မင်းကြီးကစီးရတဲ့အဆင်းကိုနှစ်ဘွဲပြတ်နေအများကြီးဆိုတော့ဘယ်လိုလဲကဲကျွန်တော်နောက်ဘွဲတတိယလူဘွဲနဲ့ဘိုလ်လူဘွဲလွှင့်ပေးမယ်နော်အားလုံးကျေးဇူးတင်ပါတယ်ဗျာကျေးဇူးပါဗျာဟုတ်ပြီတော်ပါရှိတာကျွန်တော်ဝယ်ခေါ်လိုက်မယ်လေလာပါဘွဲဟိုမှာတော့တည့်တယ်ကြီအေးဟာတော့မာရတော့တော့မာရတော့ကြီးကောင်ဖွဲ့ရလာရအောင်ဒီနေ့ကြောက်ပါလေးလေးတော့ရအောင်လေးရအောင်တော့ဆုံးတာကဲဆက်ပွဲတွေရှိရဗျာနော်ဆုံးနဲ့ပြပြရဆက်ပွဲတွေရှိတယ်ဗျာနော်ဆုံးနဲ့ခြောက်သွားရအောင်တဲဝဲဝဲဖြစ်တော့အဲ့ပဲငါတို့လည်းဝိုင်းကြည့်အောင်အားလည်းတော့ကြည့်ပါဘာလို့ဆုံးလဲဆုံးလဲဆုံးလဲချိန်ကြီးချိန်ကြီးကြောက်ဟာချိန်ကြီးကြောက်နေဝဲဗျာဟုတ်ပြီကဘုန်းနဲ့နိုင်တော့ဘူးကွာတောက်ချောက်ချုံအခုကတကားမှလည်းမဆောက်ဘူးအခုကဒီဘိုက်နဲ့လေမင်းရတယ်ဟုတ်လား၆ပေမှာမဟုတ်တာဒီဘိုက်နဲ့လေဒီမှာဝင်တာမရတိုက်အကျဲတိုက်ဒီကလေးကတော့ဘုန်းကလည်းရိုးပါဖြစ်တယ်ကြီးကောင်နဲ့ကပဲဆက်ပွဲတွေရှိတယ်ဗျာဒီဘိုက်နဲ့ဆိုရင်အဲတင်းနေကြံတာလဲဆိုအခုကဘိုးလူပွဲကိုငကြဲနဲ့မင်းသားကြီးတို့နဲ့လူမယ်ဗျာတတရလူပွဲကိုကြော်ရိုးနဲ့ဖြစ်တယ်ရိုးပါပါဗျာဂျုံကူတို့နဲ့လူမယ်ဗျာဘိုက်နဲ့ဘိုက်မင်းနဲ့လည်းမဘိုက်နဲ့လည်းဘုန်းနဲ့ဘယ်နဲ့ကနေကိုယ်ဆက်နေတယ်ဗျာဟုတ်ကဲ့ဘိုင်းနဲ့တော့ရုံးနေတဲ့ဟာကိုဒီဘိုင်းနဲ့ဘယ်လို
ကိုနဲ့ချီကောင်ပြည့်ပြီကိုနဲ့ပြည့်ပြီကစားဒီပိုက်ဒီပိုက်ကိုသုံးပို့ဒီပိုက်နိုင်ဆုံးတော့တာဒီပိုက်နိုင်ဆုံးတော့ဘာလို့လဲတော့တော်ရဲပါတော့တော့အဲ့မင်းတို့ဒီပိုက်နိုင်ဆုံးမလားကဘလူကငကြဲစပလိန်နဲ့ပါကိုနော်ဒါပဲတော့ကျွန်တော်နောက်မှပြန်လွှဲပေးမယ်ဗျာအားလုံးကျေးဇူးတင်ပါတယ်တော်တဲ့ကလေးတို့ပွဲဆက်နေတယ်